ဆိုတော့ကျွန်တော်အခုရောက်နေတာကတော့ Backcry မှာလုပ်နေတဲ့ MSI ရဲ့ Creators Gathering Event ပဲဖြစ်ပါတယ်ဆိုတော့ဒီ event မှာကကျွန်တော်တို့ creators laptop တွေပေါ့နော် MSI ကနေပြီးတော့ gaming laptop မဟုတ်တဲ့ကျွန်တော်တို့လိုမျိုး video creator တွေအတွက် laptop တွေကိုသူတို့ပြထားမှာပါဘယ်တော့စားပါလဲကျေးဇူးပါထဲမှာတော့ဘာလဲမသိပြီးတော့မှကြည့်တော့မယ်Prestige 14 4K banner နဲ့ဒီကောင် trolley လေးပေါ်တယ် Thunderbolt ပါတယ် 1.29 kg ပဲရှိမယ်ပြီးတော့ဒီမှာ Type C charging နဲ့ဆိုတော့ဒီကောင်မှာက U series ကိုမှကျွန်တော်ဟိုတစ်ခေါက်က review လုပ်ပေးထားတဲ့ဟာပေါ့နော် Cisco နဲ့ yeah ဆိုလိုက်တယ်ကျွန်တော်မထင်တော့ဟုတ်vlog နေဆိုတော့ Nvidia ဖြစ်ပါတယ် Nvidia တစ်ထူးဖြစ်ပါတယ်ဟုတ်ပါရရှိပုတ်ကိုရေးကြည့်ဖို့ဆိုတော့ဒီမှာအမို့ဒီကောင် 4K မဟုတ်ဘူး 4K အထိတင်လို့ရတယ်ပေါ့နော်ဒီကောင်တော့ 1080p model ပဲ Core i7 10710U ဆိုတော့ Cisco 12 thread နဲ့ DDR4 16GB ပါတယ် 512GB M.2 နဲ့ပြီးတော့ 1650 max Q နဲ့ဆိုတော့ဘယ်လိုပြောမလဲ thin and light ဒါပေမဲ့ powerful ဖြစ်တယ်ဘယ်လိုပုံစံမျိုးပေါ့နော်ဆိုတော့ဒီကောင်ကကျတော့ 615 ဟိုကောင်14 15ဒီကောင်နည်းနည်းပို့ပြီးတော့ကြီးသွားကျန်တဲ့ဟာတွေကတော့အကုန်လုံးနှီးပါအတူတူပဲအကုန်လုံးအတူတူပဲ specification ရမှာကောင်က16 hour အထိရမှာ okay ဆိုတော့ဒီဘက်ကျတော့ modern 14ဆိုတော့မြင်တဲ့အတိုင်းပဲ14လက်မှာ battery တော်တော်သေးသွားပြီအပေါ်မှာဟိုမပါတော့ဘူး webcam မပါတော့ဘူးဟိုကောင်တွေမှာပါတယ်ဒီကောင်ရဲ့ design က MSI လို့တော့မထင်ရဘူးပုံမှန်လင်းပြောရရင် MSI ရဲ့ဟိုပါပေါ့နော်ဘယ်လိုခေါ်မလဲ design MSI ရဲ့သူတို့ရဲ့ signature design မှာအဲ့လိုပုံဟုတ်တော့ဘူးပို့ပြီးတော့ minimalist ဖြစ်သွားတယ်keyboard တွေကတော့မိုက်တယ် port စီလည်းစုံတယ်ဒီမှာဆိုလို့ရှိရင် full size HDMI ပါမယ်ပြီးတော့ type C ဒီကောင်တော့ Thunderbolt မရတော့မပြောတော့ဘူးဆိုတော့ဘယ်လိုပြောဆိုဒီကောင်ကကျတော့ 1051U ဆိုတော့ဒီကောင်တော့ 4Core 8 thread ပေါ့ Cisco 8 thread တော့မဟုတ်တော့ဒီကောင်က 4K option နဲ့ဒီကောင်တော့ 4K model ဟုတ်မသိဘူးဒီကောင် 4K model ဒီကောင် 4K model တော်တိတာလေ display อ่ะတော့ဒီလိုပြူးကြည့်ပြဲကြည့်ရင်တော့ pixel ကတိတ်မမြင်ရခြင်းလေး creator series ဝယ်ပြီးဆိုမှတော့လေဒီ 4K model တွေကတော့အများကြီးပုံမိုက်တယ်အဲ့တော့ 4K model မှာသူက resolution များရတယ်မဟုတ်ဘူးသူက resolution များတဲ့အထိုက်လျောက်နည်းနည်းလေးပို့ပြီးတော့ panel quality ပိုကောင်းလေးရှိတယ်ပို့ပြီးတော့ color accuracy ပိုကောင်းလေးရှိတယ် okay so ဒီနေ့မှာဒါတွေအပြင်သူတို့ဘာတွေထပ်ပြီးတော့မအောင်မလဲဘာညာတော့တစ်ချက်ပွဲရောက်မှကြည့်ရပါတော့Okay ဆိုတော့သူတို့ပြောသွားတာတော့ဒါတွေက Premiere Pro တွေ After Effects တွေသုံးဖို့အတွက်အဆင်ပြေတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ TVH Labs ရဲ့ workflow 4K 10bit 422 file တွေကို edit လုပ်မယ်ဆိုလို့ရှိရင်ရောဘယ်လောက်ထိအဆင်ပြေနိုင်မလဲအဲ့ဒါတော့ကျွန်တော်တို့ဒီမှာဒီတိုင်းကြည့်နေုံနဲ့တော့မသိနိုင်ဘူးအိမ်ယူပြီးစမ်းကြည့်မှရမယ်ဆိုတော့စမ်းကြည့်တာပေါ့
Okay so အခု Premiere Pro ထဲမှာကျွန်တော်ပွဲမှာရိုက်ခဲ့တဲ့ဟာလေးတွေနည်းနည်းစမ်းပြီးတော့ edit ကြည့်မယ်ပေါ့နော်ကျွန်တော်တို့ရဲ့ video တွေကခုနကကျွန်တော်ပြောလိုက်တဲ့အတိုင်းပဲ 4K အဲ့ဒါဟိုမှာ422အဲ့ဒါဟိုမှာ 10 bit ဆိုတော့ဘယ်နည်းနဲ့မှ edit ရတာလွယ်တဲ့ 4K တော့မဟုတ်ဘူး desktop မှာတော့မှနည်းနည်းထင်းငေါဖြစ်နေသေးတယ်ဆိုတော့လေ video editing မှာ set တစ်လုံးကဘယ်လောက် capable ဖြစ်တယ်ဆိုတာကိုတိုင်းတာဖို့အတွက်ဒီ test ကတော့အကောင်းဆုံးပဲ benchmark တွေကြည့်တာမျိုးတွေ render လုပ်တာဘယ်လောက်မြန်နေဆိုတာမျိုးတွေအဲ့ဒါတွေကအဲ့လောက်ကြီးအရေးမပါလောက်ဘူးတကယ်တမ်းကတော့ကိုယ့်ရဲ့ editing experience ပေါ့နော်အဲ့ဒါဘယ်လိုနေလဲအဲ့ဒါကြည့်ကြတော့အဆင်ပြေဆုံးပဲဆိုတော့ loss import လေးရင်လုပ်လိုက်အောင်မယ်ဆိုတော့ဒီ file တွေကအခုဒါ proxy မခံတော့ဘူးအကုန်လုံးက original တွေကြီးပဲအဲ့ဒါကိုကျွန်တော်တို့1.4လောက်နဲ့အရင်စပြီးတော့ play ကြည့်မယ်1.4လောက်နဲ့မှာတော့အဆင်ပြေတယ်ဆိုတော့ half လောက်နဲ့ဆိုရင်ရောပြေသေးတယ်ဟာ okay full နဲ့ play ကြည့်မှာဖြစ်ပါတယ်ဆိုတော့ okay ဆိုတော့နည်းနည်းလေး light editing လေးလုပ်ကြည့်မယ်မှန်စမ်း scrubbing မှာတော့မှအဆင်ပြေတယ်ဟာရတဲဟုတ်ပါလားပုံမှန်လင်းပြောတာဒီလောက်ထိတော့မမျှော်လင့်ထားဘူးမိုက်ကဒီမှာတက်တာတော့ရိုက်တာကိုရီးယားတန်နေပါလားစားလိုက်ဒါကတော့ဒီတိုင်းရိုးရိုး aero playback ပေါ့နော်ကျွန်တော်တို့အဲ့ဒါကိုနည်းနည်းပါ less လေးပါလေးထည့်ကြည့်အောင်ဘယ်လိုနေလဲမှန်စမ်းcolor အရင်တော့ကဒီလောက် performance ရဖို့ဆိုတာ H series processor တွေနဲ့မှရတာမဟုတ်ရင်အဆင်ကုန်မပြေဘူးစမှုသေးတယ်မဆိုးဘူးဟာမ proxy မပါဘဲနဲ့ရတာ proxy မပါဘဲနဲ့တခါလေး edit လို့ရတယ်ဒီ laptop ကမဆိုးဟမ်20ဝန်းကျင်ပေါ့စွန့်ကျင်ရောအဲ့ full နော် proxy မပါဘူးနော်ဒါ full display 4K ဒီမှာပြမယ် sequence setting နဲ့မှာဝင်ကြည့်လိုက်3840 2160အမေဘယ်ဆိုလို့လဲကျွေလိုက်တာဆိုတော့ဟိုဖြစ်လိုက်မယ်ကိုရီဗီဒီယိုပုံမှန်ဘယ်လောက်ရှိလဲ9မိနစ်ပေါ့9မိနစ်ဟုတ်9မိနစ်စာလောက်ကိုဟိုဖြစ်ကြည့်အောင် export ထုတ်ကြည့်အောင်တော့ smooth ဖြစ်နေရောကိုရီးယားဗါတဲ့ H264 high bitrate နဲ့ဆိုတော့edit နေတဲ့အချိန်မှာပေါ့နော်ဒီလိုမျိုးနည်းနည်းလေး high လောက်ဖြစ်သွားရင်တော့ fan တန်လေးတော့ထွက်လာတယ်ဒါပေမဲ့တော်တော်လေးငြိမ်နေတယ်လို့ပြောလို့ရတယ်နော်အတန် fan တန်မကြားရတော့ပဲဆိုတော့ export လုပ်ကြည့်မယ်ဆိုတော့9မိနစ်စာ export ကို9မိနစ်ဝန်းကျင်လောက်တော့ကြာမယ်9မိနစ်10မိနစ်ပေါ့အဲ့ဒါ less တစ်ခုပါပြီးသားဆိုတော့ဟိုကျွန်တော်အခုဒီမှာကြည့်ရတဲ့လောက်ကပေါ့နော်ဟို lighting တွေလေးအများကြီးရှိတယ်အဲ့ဒီအချိန်မှာဒီ panel quality ကတော့တော်တော်ကောင်းတယ်တာမန် performance လည်းပြောရမယ်ဆိုတော့မဆိုးဘူးလို့တော့ပြောလို့ရတယ်10710U လုံးဝ 100% အပြည့်မှာပဲ sorry ပဲလားအခု speaker 1.8 GHz 1.9 GHz အဲ့လောက်ထိသွားတယ်ဘယ်လိုပြောမလဲဒီကောင်းရဲ့ weight က 1.3 kg တောင်မပြည့်ဘူး 1.29 kg ပေါ့ကလည်းပေါ့လေးပါကလည်းပလေး battery life လည်းခံတယ်ပုံမှန်ပေါ့နော်ဒီလောက်ထိ high performance ရမယ်ဆိုလို့ရှိရင်တော့ဘယ်လိုခေါ်မလဲဟို gaming PC territory ဖြစ်သွားပြီပေါ့နော်အဲ့လောက်ဆိုလို့ရှိရင် battery life က3နာရီ4နာရီထပ်ပို့ပြီးတော့ခံလိမ့်မရှိဘူးဒီကောင်တွေကျတော့ battery life က12နာရီ13နာရီ14နာရီအဲ့လောက်ထိက AC ပဲဒါပေမဲ့ဒီလိုမျိုး high performance လုပ်မယ်ဆိုလို့ရှိရင်တော့အဲ့လောက်မဖြစ်ဘူးပေါ့လေလောက်တော့မခံဘူးပေါ့ဒါပဲပြောတော်တော်လေး practical ဖြစ်တယ်export time ကတော့ခုနကကျွန်တော်တို့ပြောတဲ့ဟာအတွက်နည်းနည်းလေးတော့ပြန်တက်လာတယ်14မိနစ်ဝန်းကျင်ပေါ့နော်ဆိုတော့9မိနစ်စာလောက်ကိုထုတ်မယ်ဆိုလို့ရှိရင်14မိနစ်စာလောက်ကြာမယ်အဲ့လောက်ကစောင်းရတာအဆင်ပြေတယ်ဘယ်လိုပြောမလဲ proxy မလုပ်ထားဘဲနဲ့ဒီလောက်ထိဟို edit လုပ်လို့ရတယ်ဆိုတာနေနေမယ်ဒါတော်တော်လေးကို strong နေပြီဆိုတော့ကျွန်တော်လိုမျိုး 4K editing workflow မှာ H.264 edit လုပ်ချင်တယ်ပေါ့ပါလည်းဖြစ်ရမယ် stylish လည်းဖြစ်ရမယ် display panel လည်းကောင်းရမယ်အရင်လည်းဈေးမကြီးရဘူးဆိုလို့ရှိရင်တော့ဒီ MSI ရဲ့ creator series တွေ prestige series တွေအဲ့ကောင်တွေကိုတစ်ချက်ကြည့်လိုက်ဖို့ recommend ပေးချင်ပါတယ် okay နောက်နေ့မှတွေ့တော့